်ကုန်မြို့ဗြိတိချက်တန်ရာရှိမစ္စတာပေါ်ဝစ်စတင်ကဟာဒီကနေ့မနေ့၈နာရီကရန်ကုန်နိုင်လှန်သာမြို့နယ်မှာရှိတဲ့အမေခမဲ့ပင်နာဒါနကျောင်းကိုတွားရောက်လေ့လာခဲ့ပါတယ်မစ္စတာပေါ်ဝစ်စတင်ကန်အနေနဲ့တိုင်းတရာမေးပညာဒါနကျောင်းရဲ့ပညာရေးဖွံ့ဖြိုးတိုးတက်မှုတွေကိုအခုအညီပေးဖို့အတွက်အခုလိုလာရောက်လေ့လာခဲ့တာလည်းဖြစ်ပါတယ်။ဒါ့အပြင်သူဟာကျောင်းသားမိဘတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။ခုကလေးရဲ့ပတ်ကိုကြည့်လို့စကားပြောရင်ခုမှပဲလွတ်လိုက်ရင်မကောင်းဘူး။ကိုယ့်ရဲ့ကျောင်းခန်းတစ်ခါရောက်ရတယ်။စီဝီရာတို့ချင်းချင်းကျောင်းကလာကတော့ one class yes yes ဒီအမေခမဲ့ပညာဒါနကျောင်းနဲ့ပတ်သက်လို့မစ္စတာပေါ်ဝစ်စတင်ကန်ရဲ့မေးမြန်းချက်တွေကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှဦးနိုင်နိုင်ဒေါက်တာမျိုးအောင်အပါဝင်ပြည်တော်စုဒီမိုကရေစီပါတီဥက္ကဋ္ဌဟောင်းကုဖြိုးမင်းသိန်းတို့ကလိုက်လံရှင်းပြပေးခဲ့ကြပါတယ်ကလိုင်းတရားအမေအခမဲ့ပညာဒါနကျောင်းဟာကျောင်းမနေနိုင်ကြတဲ့မရှိစင်ရသားကလေးတွေအတွက်အဓိကထားရည်ရွယ်ပြီးဖွင့်လှစ်ထားတာဖြစ်ပါတယ်။လိုင်တရာအမေအခမဲ့ပညာဒါနကျောင်းကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထွေထွေတွင်းရင်မှုဒေါက်တာဆန်းစုကြည်ရဲ့ညွှန်ကြားချက်နဲ့2021ခုနှစ်ဇန်နဝါရီလ18ရက်နေ့မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။